ကျေးဇူးတော်ရှင်အေဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2029မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီး ဘာသာရေးကျင့်ကြံမှာလည်းကျိုးနေတယ်အမရေကျင့်တဲ့ကျိုးနေတယ်ဒီမှာကျိုးလိုက်ကြတာမနေပဲနဲ့ကျင့်ပါကမေးလို့ရှင်နန်းကရှိတဲ့နှလုံးထဲနဲ့ပဲလူရဟုတ်သွားကြပါဆိုတဲ့အကြောင်းကိုဒီကနေ့ရှိကြတာဒါကမှဗျာမြတ်တရားစီပါးကိုပြောနေတယ်လို့မှတ်ရမှာပါဘုရားကျင့်ပါကမေးလို့ရှင်ဘုရားမြတ်တော်ကျင့်တဲ့ကိစ္စလေးလို့ကျင့်တယ် ညာသောကျင့်တခုကိုလေ့ကျင့်တယ်လို့ကျင့်မှာစကားပြုဆုံးနော်အဲ့ဒီညာသောကျင့်ဟာလေဒါရှင်ကြီးကျင့်နေရမယ်ဆိုရင်လည်းဒီလိုတို့ဘဝကဘုံဘုံဘုံဒီကရကဘဝကအမင်းကဘုံကအောင်းရတာတရားတွေကကြောက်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 ပုံပါလေဘုံဘုံကြောင်းကြောင်းတဲ့ဒုက္ခတွေရောက်ပြီးကြတာတရားတွေကြောက်ရပါလေအဲ့တော့က ညသောကျင့်ကိုလည်းညံညံဆုံးတဲ့ရည်ကျင့်အဆုံးကိုလည်းညံဆုံးနည်းနဲ့ဆုံးတဲ့အကျင့်ဆုံးတာကိုလည်းပြည့်စုံတယ်။ညသောကျင့်ကိုလည်းပြည့်စုံတယ်။ညသောကျင့်ညံဆုံးဆုံးတာကိုလည်းဒီလိုပြည့်စုံပါတယ်လို့ဆိုတဲ့စကားကိုမများပါဘူး။နှလုံးထဲမှာမြည်ပါ။မနေ့ကလည်းမဆုံးတနေ့ကလည်းမဆုံးလို့ဒီတရားကျင့်ဟောတယ် ညသောကျင့်ကိုလည်းသူဆောင်မှုသိကျင်တယ်။ညသောကျင့်အမြန်ဆုံးဆုံးတာကိုလည်းသိကျင်ပါပါ။ညသောကျင့်ကိုလည်းမင်းကြီးရှင်တဲ့ဆရာကောင်းတဲ့မေကုံးမှာပဲကွာ။ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်မျိုးတာပါပဲ။ညသောကျင့်ကိုလည်းအမြန်ဆုံးတဲ့ဆုံးတဲ့ဤသူလည်းသူသိကျင်ပါတယ်လို့ ငြိမ်းရတဲ့အမှန်ကညံနေတဲ့ရှိတဲ့ပုဂ္ဂိုလ်မျိုးရဲ့အမျိုးသက်ကောင်းတော်အမေပဲလို့ရှင်သနာကပဲရှင်းရောက်လိုက်ပါတယ်။အဲဒီအမေကလည်းဆက်လို့ရှင်ညသောကျင့်ပြီ။ဘယ်ရလဲ။ညသောကျင့်အဆုံးရှိပါသလား။ညံညံဆုံးနေတဲ့သဘောရှိပါသလားဆိုတော့ရှင်သနာကညသောကျင့်လည်းရှိပါတော့ကွာ။ညသောကျင့်ညံဆုံးနေပြီလေရှိပါတော့ကွာ။ ဒါတော့မောင်နေအားကြီးတဲ့သိတော့ဟုတ်ပါဘူး။ဒါကမှလည်းညသောကျင့်နော်။ညသောကျင့်အများဆုံးဆုံးနေပြီတော့။ပြီပါပြီ။ဒါဆိုတာသိထားတာ။ဒါကမှလူဒီစကားနှလုံးထဲနဲ့လူရသိချက်ပြီးနေလို့။ညသောကျင့်ညသောကျင့်ဟုတ်။ညသောကျင့်ဆိုတာအားလုံးကရောမှလေ မှတ်ကြပါတဲ့မဂ္ဂင်၅ပါးနဲ့ဖြစ်ဖြစ်ရှိတဲ့ဥစ္စာညတ်တော်ခြင်းမှတ်လို့ဆုံးပါမဂ္ဂင်၅ပါးနဲ့ဖြစ်ဖြစ်ရှိတဲ့လောကညတ်တော်ခြင်းညတ်တော်ခြင်းအဆုံးကခြင်းအနာရမရှိတဲ့ဒုက္ခနဲ့ဝိသုခာသေလို့ရှိရင်ညတ်တော်ခြင်းဆုံးပါဘူး ဘောကြပါဘုရားအနာရမဒုက္ခနဲ့ဝိသုခာသေလို့ရှိရင်ပါတယ်ဘုရားသောတာပန်ဒီလိုသောတာပန်သိကြပြီးပါပြီလို့ပြောတာပါဘုရားညတ်တော်ခြင်းကမဂ္ဂင်၅ပါးပေါ့ဗျာညတ်တော်ခြင်းအဆုံးကဒါကမှသံဃာရမရှိတဲ့ဒိဋ္ဌိဝိသုခာသေသွားလို့ရှိရင်ညတ်တော်ခြင်းအစ်ပါးဖြစ်ပြီးဆုံးတာပါဘုရားဘောကြပါ ညသောကျင့်အစ်ပါးဖြစ်ပြီးတာဆုံးပါဆုံးပါပဲဆိုတော့ဘုရားဓမ္မတွေအားရှိကြလဲကောင်းပါရဲ့
आज के टाइम में पुण्या का ले धर्म है अभी जी के दे रहे सुरा बोले मम्मी माया ना जमा जी के दे रहे ना बाई वाले का धर्म है या तो जिन नाले मैं ना वाले जितने मियां जिन हैं जिन धर्म है या तो जिन जितने ऐसे जाना है मार्ची के जितने मियां जितने चाहे पहले सीलो जिन हैं मियां तो जिन हैं कि बात किस बात हो जाए होगा यालेक्स पावर के सम्मान यहाँ में मैं जंगल वालों की बाबू के बाय आए होंगे ना मैं सेम मैंने वाले बमोबी जरा दे दे लेने जाने बाय आए जी मेरे क्या सेम है पापा जरा जरा मार मैंने गावा मत आइए Nói rằng ngã bác rồi là đúng rồi, mà đi mà chú bà đấy. Mang gan nhé là tâm hạ đi. Mang gan chân là tâm hạ tâm hạ bác. Chú bà đã bóng nét sẽ chạy. Mang gan cái đi qua là tâm hạ tâm hạ đi. Mang gan chi chi là tâm hạ tâm hạ đi. Mang ác thức là vỡ rí giá cho đó. Nói rằng ngã bác rồi. Ê rồi ngã bác này, đi khăn đạo của chi ạ. Vô chứ ạ. नवाने खंडाओं की लड़ी तुम्हारी रहमारूरे नवाने खंडाओं की लड़ी तुम्हारी अनेकावारे मारा तो तुझी वारे मारी मचारा को अनेकावारे मार रुके आओगे लोग ये सारी गाले चलेगी ये तो समझो वालों की भी आधुनिक वाले जंगल के खाजरों कनाना वाले ऐसी नहीं जीवित आगे क्या ना तो जो मंबाजे इतने जी मनी आवुं हो इतने जी मनी आवुं तो आरे मारो कनाने मारे आरे मारे इसको कनाना वाले मार ऐसी चीज़ नहीं वाले वैसी चीज़ नहीं वाले तो लो आरे मारे जुगन मियो अगर उनसे नियन्य वाला वाला चेन नियन्य वाला वो तो बोया चेन नियन्य वाला नहीं जाने नहीं आ रहा तभी ना बोले तब नियन को बोलियो तो क्यों नहीं है तो बाजार लेकिन ना बोले तो क्या है अन्यारे आम नहीं है तो तुरी क्या मापा ऐसा रामारे जब भी जो मनी है तुझे लगे मनी ना बाबू जो मैंने कहा चुड़ैल ले लिया बहुत सारे ले लिया सारे तो लारो ले चुड़ैल ले लिया मेरे भी ले जंक्शन निकाल दिया इन मारे भी कहना रह मारा अजॉन भी लामा जो भी ना बुझी था लगे रह तो लारो सारे तो लारो में मेरे कहा चलो मैं हमेशा काम ले वरना काम ना मामे नो ओवा तो भी कर सारे हमेशा काम आ रहे चलो वरना ना कौन जाओ ना कौन सी मेरे बिना ना कौन ना कौन बिना रहा बाय कौन ना कोई ये लाने जा कुछ रे ये पता नहीं रहा ना वह आओगे जान की जा रहा को ले जा रहे थे ना वो रे थे बिजी था रे ना वह कौन ला रहे थे रे सुधाना चीन ना वह ऐसे इधर ही जा रहे हैं यार वो रे किसका सीमा तेरी जिम्मेदार सब पड़ा बाबा बाबा ना इधर ही जाओ तो नहीं किसका जाओ बाबा तेरी आवाज़ क्या चल रही है ना भाई ना मज़ा रहा बिल्कुल ना मज़ा रहा ना मेरे ना जंगल रहा जो मज़ोगे ने साइज़ ने जो निज़ने लोग के सामा जीजा नगरों में चले गए मातांगरे में तेरी आवाज़ चले गए मातांग पाया वह मधुनी सोचे कमाती से मधुनी से चूरे कमाती से ना मार रहा है तो दुनिया दिखा रही है दुनिया वो दुनिया नारुदी को मारा ये किसी के नारुदी को मारने के लिए तो ये आ रहा है दुनिया का ना वो मारने के ना से ना नारुदी को मारने के लिए तो फिर ना रहा जंगली जानवर तगड़ी वाला है खजरा ना फिर ना नालू कम्बिया जी तो रे खजरा
ဝါရဏရှိတဲ့ပုဂ္ဂိုလ်ကခန္ဓာလည်းသွန်နေတယ်။ဒ
ကြည့်ရတာလည်းပါဘုရားဒီခန္ဓာတော့ကိုယ်ကြီးတဲ့ကြီးတာတော့လာနေရဲ့ဝိပဿနာကြီးစွမ်းရည်တက်ပြီကျေရှိပါလားဆိုတာပေါ်လာပါဘုရားပေါ်လာပါဘုရားအဲ့ဒါကဘုန်းကြီးဓမ္မကြီးဝိနာရုပ်ပေါ်လာဖြစ်ဖြစ်ရှိပါသေရုပ်ပေါ်လာဖြစ်ဖြစ်ရှိပါလို့ဆိုတာခင်ဗျားတို့ဒီခန္ဓာရုပ်ပေါ်တဲ့ဆက်ကလည်းဒီညာနဲ့စောင့်လာတယ်ဟုတ်ပါဘုရားပြတော်ကနာရယ်ကျင်းနေတဲ့ဒိဋ္ဌိကိလေသာဝိနည်းစာကိလေသာရောသောမတ်ကမချက်သောကိစ္စပြီးသဘောကျပါမချက်ကိစ္စပြီးတဲ့ဆိုတာသဘောကျပါတကယ်လို့ခန္ဓာကိုယ်မဆောင်ဘူးဆိုလို့ရှိရင်ဝေဒနာရှိရင်ဝေဒနာပြည့်စုံသမားလားမလားဘူးလားဒါပေမဲ့ခန္ဓာကိုယ်သွတ်ပြီးလို့ဖြစ်တဲ့ဆိုရယ်ဝိနည်းခန္ဓာလို့မရှိတဲ့ဆိုဝေနာပစ္စယသနာဒိဋ္ဌိသာရေအဲဒါဥပဒနာကိုပြုတဲ့တရားဓမ္မများမှာယနေ့နည်းနည်းနဲ့ဖတ်လို့ကျမ်းပါခန္ဓာကိုယ်လည်းသောပါခန္ဓာရဲ့မှာအောင်းနေတဲ့ဒိဋ္ဌိကိလေသာတွေကိုသောပါဩော်ဒါကြောင့်ကျိုးစားလို့ကြတယ်ဆိုတာသင်္ခါရကျိုးစားလို့ပါကျိုးစားလို့ပါဆိုတာခန္ဓာရဲ့ပါပစ္စယသောပါအဲ့ဒီဒုက္ခသစ္စာကိုလည်းဒီပြုတ်ပြဉာဏ်လိုက်တဲ့ဉာဏ်ကဒုက္ခသစ္စာကိုလည်းသူစွန့်ပလိုက်ပါတယ်။သဘောကျလား။ဒုက္ခသစ္စာကိုလည်းသူစွန့်ပလိုက်တဲ့တွေ့ဝေဒနာသစ္စာသနာမနာရာဘာမှောင်နေတာတော့ပါပါ။လာသေးရလား။လာပါဘူး။ဝေဒနာခန္ဓာကိုကြည့်နေမယ်ဆိုရင်ချင်းဝေဒနာခန္ဓာသစ္စာတဏှာလာအောင်ပါပါ။အခုလာနိုင်ရလား။လာပါပါ။လာနိုင်ခွင့်ရခန္ဓာမရှိလို့ဝိနည်းခန္ဓာကိုမရှိတော့ဘူးဆိုတော့ကိုယ်ဆုံးပြေကြတော့တရားဒါကြောင့်ဒီတရားကိုဆောက်ဟောတယ်ဆိုတော့ပြေကြရတယ်တရားဒီလိုဆိုနည်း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 စကားမပုံလို့သဘာဝမရဘူးနာကြည့်ပြီးနဲ့ထောင်ပြီးတော့ကာလဟောဒီဥပဒနာလောက်ကခန္ဓာကိုလည်းသတ်နိုင်ဉာဏ်ပါလားဥပဒနာရှိတဲ့ဉာဏ်ကြီးခန္ဓာလည်းသတ်ပါပါဒိဋ္ဌိရှိတာသတ်ပါဒါကြောင့်ဥပဒနာကုသိုလ်ဟာသမိယကုသိုလ်လားလို့မေးလို့ရှင်ဒုက္ခသစ္စာခန္ဓာကိုယ်လဲစွန့်နိုင်တဲ့ကုသိုလ်ဒီကြီးကွာဟုတ်အပေါ်ကြွကြတဲ့ဒီလိုဒိဋ္ဌိနဲ့ဝိသုဒ္ဓိစာကိုယ်လဲသတ်နိုင်တဲ့မဟုတ်ကုသိုလ်လို့ဆိုရင်ပြောပါဘုရားညတော်ရှင်းဆိုတာကိုသိပါတယ်ရှင်းကဘာရှင်းတယ်ရှင်းတော့ညတော်ရှင်းโอ้เนี่ยก็เปลี่ยนน่ะไม่ทุบไม่หวูเนี่ยกูทําครับเนี่ยก็เปลี่ยนน่ะขึ้นไปเลยเนี่ยก็เปลี่ยนไม่ทุบไม่หวูสุดแล้วเตชะพ่อครับกูว่าสึกาน้องก็ว่าน่ะ2ล้านไม่หวูขึ้นไปได้ครับเปลี่ยนน่ะ2ล้านก็ซื้อได้ครับเว้ยแต่เนี่ยก็เปลี่ยนสุดแล้วอารมณ์ตัวเราก็เลยซื้อได้ครับครับทุบเนี่ยเราอยู่ในเนี่ยขันธ์ทุกข์ทุกข์เสร็จแล้วทุบไปแล้วဒီပြောင်းလဲရဲ့ကောင်ကစိတ်ကံစိတ်ကြရှိတော့ဘယ်လိုလဲဥစ္စာနာဆိုတော့မြင်နေရတယ်။အဲနာမို့လို့စစ်ပစ်တာပေါ့ဆိုတော့ဒိဋ္ဌိကမသေးဘူးလား။အော်ဟုတ်ပါပြီ။ဒီဘက်ကဉာဏ်ဒီဃာရမတွေညတ်တော့ပြန်ထုတ်ပါရဲ့လား။ဟုတ်ပါဘူး။ဒါကစောင့်လိုက်။ခန္ဓာလည်းစောင့်၊ကိလေသာလည်းစောင့်။ဒိဋ္ဌိကိလေသာလည်းစောင့်။ကျမ်းပါဘာဖြစ်ဒီတရားကိုလာကျင့်လို့ဆိုကြပါဘာညတ်တော်ကျင့်လို့ဆိုကြပါလို့ကျင့်ကြပါဘာညတ်တော်ကျင့်တဲ့ဓမ္မတွေဟောဒါကြောင့်ဘုရားကရှိနေတဲ့ဒီဘောနဲ့ခွန်ကြီးတို့ဓမ္မတွေဒီလိုမဟုတ်ဖြစ်ပါမပြည့်ရှင်ဒီဘောကသောတာပန်အစ်စ်မပြည့်ရှင်ဒီဘောကဒါနဲ့ပြည့်ကြည့်ကြပါတဲ့ဒီရက်ကံသူ့ဒီဒီကံပါဘာကြောင့်သောဒုတိယဘဝသူကိုကြောက်ရအိပ်ပေါ်ရကြနိုးပေါ်လာခဲ့သို့ဘောဂလာကြီးရဆရာငုတ်ကမတိချဟောတာဒါနဲ့တော့ပြုံးနေအခုမတူတော့ရှိတာမပူပါနဲ့ရောပါဘာဖြစ်လို့လဲဆိုတော့ဟိုလူကြီးတွေကွာတဲ့ဆရာတော်ကောင်းပြီခန္ဓာလဲဆုံးဒိဋ္ဌိလဲဆုံးသွားတာတော့သူရှိတယ်ကံပါအဲ့ဒီတော့ဟိုကနတ်သမီးရင်ဝင်တဲ့မှာနတ်သားတွေရောက်ကြတယ်နတ်သားတွေသွားဖြစ်တယ်နတ်သူရောက်တာမသိသေးပါဘူးကျောင်းနေဒီဟိုကနတ်သူရောက်တာဒီမသိသေးဘူးကျောင်းပါအဲခန္ဓာဖြစ်ပြတာအရင်ကနေသဘောကျလားခန္ဓာဖြစ်ပြတာအဲ့ဒီဖြစ်ပြတဲ့တော့န
နတ်ညာကလူညာတဲ့ကိုယ်ရဲဆိုတာလည်းမှတ်ထားတယ်။ဟုတ်ပါဘူး။ဘယ်လိုကြောင့်ပေါ်ပါလဲလို့ဆိုတော့လူမှားတော့ကြတယ်မှာညာကအားရောက်စုပေါ်မှာတွေ့ပြီနော်။ဒီပေါ်မှာပြိဿဒဂရမတို့ပြိဿကဒီသားလိုက်ရှိရတာဖုံးတယ်။အဲ့တော့ကျော်ပြီးတော့မှညာကထွက်ရတယ်နော်။အဲ့ဒီစစ်တဲ့ကြည့်တော့မယ်ဆိုတော့ညာကတိုးခွက်တယ်။နောက်မှာတော့ဒီလိုသလိတ်လည်းမရှိဘူး၊ကျွေးလည်းမရှိဘူး၊ကြီးလည်းမရှိဘူး။သဘောကျလား။အဲ့တော့ရောဖုံးမလို့သူတို့ကတော့ဒါတော့ရင်ဝင်နေတာလေဒီခံစားကြည့်တော့ရင်တယ်လည်းနေဆွဲ။အဲစစ်ပြည့်စစ်ပြည့်မဟုတ်စစ်တဲ့ဒါတော့ရင်ဝင်တဲ့ဖုံး။လူကြီးကဒီကောင်းတာဒီစံပါတယ်ဒီမှာတော့ကျင့်နေတာဒီသွားတော့နောက်ဝန်ထဲမှာယဉ်ဝင်ထဲမှာပဲတော့တယ်ပါသိတယ်သူကျတဲ့အမှုတော်မှာဘုရားကြီးကဟောတယ်အဲ့တော့အားမင်းငယ်ကလေးကြီးကမလုတ်ကပ်ပါပါခင်ဗျားတို့ကြီးကပါကျဲပါမလုတ်ကပ်ပါတော့ဘုန်းကြီးကသိသေးလုတ်ကပ်အောင်ဘုန်းကြီးဟောရတော့မှာပဲဒကာရမတွေကမေးကြဟောတယ်ကသမီးမေးပြီးကျမ်းမှာလုတ်လို့လုတ်ပါဆိုတာသိကျွန်းဘုရားကြောင့်သောတာပန်ဒီညာနာကြီးကအကျင့်ကမဆုံးဘူးလူပြေမှာကျင့်ရမယ်ကျင့်ကြတယ်နောက်ပြေမှာဆုံးတယ်ကျင့်မလားကျင့်ပါဘုရားဘုရားမှာတော့ကျင့်ပါနောက်ပြေမှာဆုံးပါအဲနောက်ပြေမှာရှင်းပါတော့သွားပြီလူပြေနာပါနဲ့ဆိုသွားတယ်ဒါကြောင့်နာပါနဲ့ဆိုတာနောက်ဆုံးပြီအများတို့အပေါ်မကြပါဘူးနောက်ပြေတော့သွားနောက်ပြေတော့ရင်ဝင်နေရောက်ပြီနောက်ပြေရောက်တယ်အောင်နေသောတာပန်ကြည့်ရမယ်။မှန်ပါ။သတ္တဝါသုခိနာဓမ္မဗရာဟိပါဠိဝန်ဒီဗံသောပုစေတတုပ္ပါတော့ဒီခိုးရောက်တာကမှနေတဲ့ရှိသေးတယ်လို့ရောက်တာဒီဗံသောပုစေတတုပ္ပါတော့ဒီနတ်ပြည်ကပန်းသိတဲ့တတိကနေနေသေးတယ်။အသာပေါ်ဝိစေကသာယူဟောဒီညံပေါ်လာတာကစောတယ်။ဖြစ်ဖြစ်ဟုတ်နေတဲ့ညံပေါ်လာတာကစောတယ်ဆိုတော့ဘုရားကြာလာသတိညာဘုရားဘုရားကြာသတိကနောက်ကြသေးကြလားသောတာပန်ကြီးရဲ့ဉာဏ်ကိုကျူးကြတယ်ကွာဘုရားကသာဟောသဘောပါကြအဲ့ဒါနဲ့သူနောက်ဆုံးလို့မရတာဒါနဲ့ပြောရအောင်တော့ခင်ဗျားတို့ဘာရှင်းတယ်ရှိသိလားသိမလားအဲ့ဒါကလုံးပြောင်းလုံးပါဆိုတာကိုသိကျင်သိကျင်ဉာဏ်လုံးပြောင်းလုံးပါသိကျင်ရှိလို့သိကျင်ဘုရားပြောတာနိစ္စကန္တာကိုနိစ္စကိုဘုရားကမြင်တော်မူဖြစ်ပြီးဖြစ်တယ်လို့ပြောထားတဲ့အခါရှင်းလို့ကြည့်ရတာတော့ပြင်ဘုရားဝန်လေးပြန်မလို့ပါဘူးလို့လို့ရလို့ပါဘူးတဲ့ဒါကြောင့်ကစိတ်ဝစီကမှာတဲ့ဘာမှဖြစ်ပြကိုမြင်လိုက်နေတယ်ကြည့်ဝေဒနာဖြစ်ပြမြင်လိုက်နေတယ်ကြည့်ဝေဒနာပြတာကဖြစ်ပြတွေ့တာဖြစ်ပြတွေ့ရဝေဒနာခန္ဓာရှိသေးရဲ့အနိစ္စသွားတယ်ဝေဒနာမတူဘူးအနိစ္စသွားတယ်ဒါကြောင့်ဝေဒနာခန္ဓာဆိုတဲ့ခန္ဓာကိုစွန့်တယ်မစွန့်ဘူးကျမ်းမလားသဘောခန္ဓာတွေမှာဒီလိုဖြစ်ပြောင်းနေတဲ့ပုဂ္ဂိုလ်ကြတာငါဘုရားရယ်ငါငါရယ်ငါသွားကောင်းတယ်ငါဝတ်ကောင်းတယ်ဆိုတဲ့ငါဝမ်းလာတော့မဟုတ်တာဝမ်းနေရတာဖြစ်ပြနေတဲ့ပုဂ္ဂိုလ်အဲ့ဒီဒုက္ခကြီးလေတာကောမဆုံးဘူးလားဟုတ်ပါဘူးဒီပြည့်နေတဲ့မဂ္ဂင်ပြည့်ဒါဃာမရခန္ဓာလေးဆုံးဒုက္ခလေးဆုံးခန္ဓာလေးဆုံးကြီးလေတာလေးဆုံးပြောပါလားခန္ဓာလေးဆုံးကြီးလေတာလေးဆုံးဒီလေတာလားသွားပါမယ်ဆွင့်သက်ကြည့်ပါဦးဒီမောင်ကြီးပြန်ပါပြောပါဒီတော့ဘာလို့ဘာနဲ့ဆုံးသွားပါလဲအနာရောဆုံးတယ်ဆိုတော့ဝေဒနာအဝိစုတာရောက်သေးတာဒီအိစ္ဆာရှိတာမရောက်ဘူးလားအိစ္ဆာရှိတာရောက်တယ်ဘယ်တော့မှလို့ပါပါအိစ္ဆာရှိတာပဲဆိုပြီးရောက်တော့တယ်ဆိုတော့သဘောကျအဲ့ဒီကဝေဒနာခန္ဓာကိုရှိတာဟုတ်သေးရဲ့ဟုတ်ပါဘူးခန္ဓာခန္ဓာလည်းပုံပြပါဘူးအိစ္ဆာလည်းပြပါတယ်ဆိုတော့ခန္ဓာဆုံးပါလိမ့်ဘယ်တော့မှမရောက်ကြဘူးဒီဝေဒနာကမတွေ့တော့ဘဲနဲ့ဝေဒနာငါလို့ရှင်တဲ့ဒိဋ္ဌိကနေလို့ဖြစ်သေးတယ်ဒီလိုသာလို့သိညာခန္ဓာလုံးထွက်လိုက်တဲ့ချင်းခန္ဓာရောအောင်းနေတဲ့ဒိဋ္ဌိရှိလို့သာဝိသုဒ္ဓိရှိလို့သာလဲဖြစ်ပြကြနေသေးပါလေ။ဒါပြန်ဒီမြတ်သောကျင့်ဒီမဂ္ဂင်၅ပါးဆိုတော့မြတ်သောကျင့်ဒါကမှခန္ဓာလဲဆုံးတယ်ဖြစ်လို့သာပါ။မရှိ
စိတ်ကျေးဇူးများတယ်။ဥပဒနာရှိတာဗာမဏေကျေးဇူးရှိတယ်လို့ဆိုတော့ယနေ့ပေါ်လာတာ။ခန္ဓာကိုယ်လည်းအဲခန္ဓာကိုယ်အောင်းနေတဲ့ဒိဋ္ဌိတွေသိချာရှိလိုက်တာ။ဒါကြောင့်လို့ဆိုတော့သိတိကျတာကအနိစ္စ။အနိစ္စကိုမြင်တဲ့ရဲတဲ့ဝေဒနာလည်းမတွေ့ပါဘူး။ဝေဒနာမလို့ဆိုဝေဒနာကံကဆက်လိုက်ပြီဝေဒနာကဒုက္ခကံကြဲ့ကျဝေဒနာကိုနာဖို့တော့ပါပဲနာနာရတယ်ဆိုတော့ဒိဋ္ဌိဝင်ကွတ်တော့မရဘူးသတ်မှတ်ရသေးတယ်ဒါဖြင့်ဘာဆက်လဲကျင်းဒီကရာကဥပဒါလုတ်ကြလုတ်ပါဒီဒိဋ္ဌိတွေကဆက်လိုက်တယ်ဆိုတော့ဘယ်တော့မှဒီသိရတဲ့ကိုယ်ပြေသေးသွားတဲ့ပုဂ္ဂိုလ်ဟာသိကြည့်မရှိလို့နတ်ကိုရောက်သွားတာဆိုတာမောင်မင်းသဘောကျ။ဟုတ်ပါဘူး။ဒါကြောင့်နတ်ကိုရောက်တဲ့ခါကျတော့ခေါင်းကကလေးကျေးကြီးကညံမောင်မဖုံးနေတာမရှိတော့နတ်ကိုရောက်တာကမတူဘူးခန္ဓာရှိတဲ့ကအရင်တွေ့လို့အဲဒီမှာအကျင့်သွားဆုံးတယ်ဆိုတာကသဘောပါ။ဟုတ်ပါဘူး။ဒါကြောင့်သိကြည့်မြင်တဲ့စိုင်းရိတ်တတ္တိယဓမ္မတွေဘယ်တော့ပြည့်ပြည့်လဲဆိုတော့ပေါ်ပါဘူး။အကွာတော့ဘုရားညာနဲ့သင်္ကန်းတို့ဆက်ရှင်ကွာဇက်ကကံရယ်သင်္ကန်းတစ်ဖက်ကထဲသဘောကျဇက်ကသူ့ကိုယ်ကြီးကညာနဲ့တစ်ဖက်ကထဲသဘောကျကျပါဘုရားသိကြည့်ရဘုရားဇက်ကဒါနဲ့သင်္ကန်းကသူ့ကတာတာပဲသူ့ကိုယ်နဲ့ညာနဲ့တာတာပဲဒါနဲ့ဘုရားသေနာနဲ့သင်္ကန်းဒါနဲ့ရုံနဲ့သင်္ကန်းဒါနဲ့သေနာနဲ့သင်္ကန်းနဲ့သူ့ကတာတာပဲသဘောကျဒီလိုရောက်ကြည့်ကြတော့ဒီလိုမဟုတ်ဘူးညာနဲ့ဖြစ်တဲ့နည်းနဲ့ညာနဲ့ဘုရားကပြန်ဒါပြန်သွားတော့သမရမြတ်ကြဝင်နဲ့ဖြစ်ဆုံးမှဆိုပြီးဆရာညာနဲ့သင်ကြည့်တာမဟုတ်ဘူးသမောဒါကဓမ္မကိုရတဲ့မြတ်ကြဝင်နဲ့ကိုဖြစ်တယ်ဘုရားကပြန်ဒီစလုံးဘသူမှမနေဘူးကွာတဲ့ငါရဲ့၆၀ခုတစ်စိတ်ကိုယူပြီးဖြစ်တဲ့နည်းနဲ့ညာကိုယူတယ်သူကခန္ဓာမှမဆုံးဘူးသဘောကျခန္ဓာဝဆင်းရတာဒိဋ္ဌိတော့ဘုရားတရားပြောလိုက်တယ်ဆိုရင်သစ္စာမူရင်းနဲ့ကပဲလူကမှဆိုလို့ရှိရင်နာကောင်းကြဖို့နာတော့မှနာရမှာဆိုတဲ့ဒိဋ္ဌိတွေသတ်နိုင်တာခန္ဓာရောအဲခန္ဓာမဆုံးဘူးဒိဋ္ဌိတော့ဒီတော့ဆောက်ကြည့်ရင်တော့လေမတောက်ကြည့်ရလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒီဘဝတည်းသိဖို့နောက်ဘဝနာသိဖို့ဆိုတော့ခန္ဓာလည်းမဆုံးပါဘူးဘုရားမောင်ဆုံးပါဘုရားဒိဋ္ဌိတော့ဆုံးပါဘုရားအဲ့ဒါကြောင့်ပွားသွားတယ်ဆိုတာကိုယ်ညင်ဘုရားဇမတိအကြောင်းဖြစ်တယ်ဓမ္မရာတွေလုပ်လိုက်ပြန်တော့တယ်ဇမတိကိုရောက်ဇမတိရောက်ကျင်တော့လုပ်ပါတယ်ဆိုတော့ကဒိဋ္ဌိဖြစ်ပါသေးတယ်ဇမတိဖြစ်ရင်ကဇမရခန္ဓာပဲမဟုတ်လားခန္ဓာနဲ့ဖြစ်လို့သာစွန့်လေးမစွန့်လို့ရှိရင်တို့ရဲ့ကြားလို့ဆိုရင်ဓမ္မတို့နိဗ္ဗာန်ကဝေးသွားတာပေါ့နိဗ္ဗာန်ကံနာရှိတဲ့ပုဂ္ဂိုလ်လက်ခံနိုင်လားဒိဋ္ဌိမပြည့်ဘူးလေလက်မခံလို့ဆိုတာသိကြလားအဲ့ဒါကြောင့်ဘာနဲ့ချိန်ချင်းသူကတာလို့ဒီနှုတ်တော်မှာဒီတိုင်းကယုံကြည်လားဒါကြောင့်လေဒါကဓမ္မကိုကျိုးစားပါဆိုတော့အခုယုံကြည်ခြင်းတကားအလုံးစုံကိုရှင်းပြလိုက်တဲ့အခါကျတော့ဘုရားကခန္ဓာလေးကကိလေသာနဲ့ဆက်တယ်ဆိုတော့ခန္ဓာကဒုက္ခဒုက္ခဝင်လို့ဆက်နိုင်တယ်ဘုရားမှာမှန်ပါဒီကံကလည်းအောင်းလို့ရမြတ်ပြဖြစ်တဲ့ဒိဋ္ဌိဝိနည်းကကိလေသာပါအဲဒါပြအပေါ်ချတဲ့တရားသဘောကျသာသစ္စာသစ္စာကိုဒကာဓမ္မတွေကလည်းဒုက္ခဒုက္ခဝင်လို့ဆက်နိုင်တယ်ဆိုတဲ့ကူကဒုက္ခဒုက္ခဆက်မှလည်းနိဗ္ဗာန်ရောက်မှာဒိဋ္ဌိသောပါရပေါ်လေးပါးတကားပိဋိသောတာပန်ဒီမှာဟုတ်ကဲ့တကယ်မဆက်နိုင်ဘူးနဲ့၅ပါးနဲ့ပဲဆွန့်လိုက်ပါအောင်ဆို၅ပါးတော့ကဲ၅ပါးကိုရခန္ဓာဒုက္ခသစ္စာပဲဆွန့်အောင်အနုတ္တဝဘုရားကိုဒီသစ္စာကိုဆွန့်ပါသဘောပါလားဘာကြောင့်ဒီပညာရလို့ဘုရားဟောလိုက်ဆက်သမောင်ကျင့်နေဘယ်လိုလဲစိတ်ရင်းကျင့်နေတဲ့ဉာဏ်ရပါလေသဘောပါကြဘုရားကစိတ်စိတ်တော့ဆွန့်ပါဒါကဘူးလို့ပါတယ်ဘာလို့လဲမြတ်တော့ကျဟုတ်မဟုတ်ဟုတ်ပါဘူးဘာလို့ပါလဲမြတ်တော့ကျတော့သူဒီတရားတော်ကတော့ဩဘယ်နဲ့သင်္ကန်းနဲ့သင်ကြရမှာမြတ်တော့ကျတာကိုဆုံးသိကြရတယ်ပါသင်္ကန်းတဲ့ကာမတူကြရနော်မသင်ရင်တော့ဟုတ်ပါဘူးဒိဋ္ဌိရမစောခန္ဓာရောဟုတ်ပါဘူးမစောတော့
ဒီလိုကြီးနေလို့ရှိရင်ငါဘောလေးဝါးတရားသိပြီးတော့ငါဘုရားတရားမှာမဟုတ်ဘူး။မင်းကဘာလို့တော့အတိုင်းပေါ့ဗျာ။ခန္ဓာကိုယ်ကလည်းနိဗ္ဗာန်မရောက်ဘူး။ဒါကြောင့်ခန္ဓာနိဗ္ဗာန်လက်ခံနိုင်လား။ခန္ဓာကိုယ်ကသိသွားကိုခန္ဓာကိုယ်မှာဒီဝါရသစ္စာဆိုတော့ဘယ်ဝါရသစ္စာနဲ့ပြီးနိုင်မလား။မပြီးနိုင်ဘူးဆိုတာသိကြတာ။ဒါဖြင့်ဝိပဿနာဉာဏ်ကြီးဓမ္မကိုဘာလို့တွန့်ပါလဲ။ဘဝနာရေးရှိရှိကြတော့တဲ့ဝိညာဉ်ပေါ်လာတဲ့သတိဒကာဓမ္မတွေသိကြဝိညာဉ်ပေါ်လာဦးရတဲ့ယန္တနာတွေစိုက်ကြည့်ဆဲရခြင်းနဲ့ဘောဓိနာပေါ်ဒကာဓမ္မတွေဒီကနေ့ရှိလိုက်တော့ဝေဒနာတွေကလားဖြစ်တဲ့သူဖြစ်ပြီးကြတော့အနိစ္စသွားတယ်တော့ဝိနက္ခဏာကသွားပါလိုက်ဝိနက္ခဏာကဘူးမလို့နာနာလို့ဆိုတော့ဒိဋ္ဌိကလည်းဖြစ်တဲ့သူနေတော့ဘောမှာကလည်းနာနာတာကနာဘဝံကုန်ရလေအနိစ္စတဲ့မှာဒိဋ္ဌိဘုရားဝင်တော့ကုန်ရရဲ့ဘုရားကဗုဒ္ဓဘာသာဘာနဲ့စိတ်စိတ်ဖြစ်ပြနေတဲ့ညာငါအပါဆုံးပါပါဘုရားဘာနဲ့စိတ်စိတ်ကောင်းကောင်းသဘောပါကြပါဘုရားကျေးဇူးကျေးဇူးပါကျေးဇူးကျေးဇူးပါဘာမှပြောရတဲ့ကွာဒါမြသူပြောတဲ့အလုံးကိုစမ်းပါအောင်။ကောင်းကောင်းရှင်းပါလား။ရှင်းပါပါ။ဒါကလည်းဒီမနုဿတဲ့ဘုံဘုံသိက္ခာကစိတ်ဖတ်တယ်ကကိုစမ်းအောင်။ညတော်ညမှာပြောလိုက်ပါရဲ့တဲ့။ရှင်ရှင်နာနာတော့ကြာ။ဘုရားရံဒီစိတ်တွေနဲ့ညာပါရပါလိမ့်မယ်။ဘယ်သူနဲ့စိတ်တွေဒီကောက်ဒီအပါဘက်ကနေပါလေဆိုတော့ကြာလေ။ကိုစမ်းအောင်။ဒိဋ္ဌိ။အပေါ်သွားဆိုတော့ဒိဋ္ဌိဆိုလည်းဒီဘက်မှာတက်။မှန်ပါ။နုဿလည်းမခံနိုင်ဘူး။ဒုက္ခဒေသကြီးကိုလည်းသူကမှပဲပြောက်လို့ဘာပါ့ဘာပါ့ရှင်းကြရနော်အဲ့တော့ကြောင့်ဘုရားဓမ္မတွေပေါ့ပေါ့ကံနဲ့မနေသေးနဲ့ဒီဖြစ်တဲ့ကလုံးကိုတခါတော့လို့ရှင်းလည်းတော့ဆက်ပြီဘာကြောင့်ဘာဘုရားကတော့သုံးဖို့စိတ်ချမ်းသာတာဘုရားပါပဲဆိုတာသိကြတယ်ဒီပေါင်းကလုံးဘာမှခင်ဗျားတို့ဒီညမနေကြလားလို့ကောင်းကောင်းသတိလိုက်ပါလားဘယ်နည်းတော့ညတော့ကိုစံပြေဘယ်နည်းတော့ညပါလို့လို့ဆိုအိုးခန္ဓာစွန့်ရရနှုတ်ပါရောက်တော့အင်းဘာကြောင့်ကျင့်လို့ကစွန့်ရရဘယ်လိုကလုံးဝမရောက်တော့အင်းဒီညာသေးတော့ညာလားဒီပြောနေတဲ့ညာလေးမင်းတော့ဖွက်ပြောနေတာပဲတို့ကတော့ခန္ဓာလည်းစွန့်ခန္ဓာကိုလည်းမမြင်တော့နှုတ်ပါနေတာဘူးလားဒီကောင်ကဒုက္ခကတော့ခန္ဓာကိုသောဉ္ဇဉ်ကြောင့်ဟူခြင်းပါခြင်းခေါ်ကြပါဘုရား။မြတ်သောခြင်းဆိုတာရှင်းရပါလား။မှန်ပါဘူး။ဒါကြောင့်မြတ်သောခြင်းကိုလည်းရှင်းပြရတာလူရဲ့သိခြင်းပါလေရှင်။မြတ်သောခြင်းအဆုံးကိုလည်းဒီလိုသိခြင်းပါလေ။ဘုရား။ဘုရား။ဒါကြောင့်မြတ်သောခြင်းဟာဆိုတဲ့ဓမ္မတွေခန္ဓာကိုယ်ထဲမှာဖြစ်ပေါ်လာဉာဏ်ကျမ်းလို့ရှင်မြတ်သောခြင်းဖြစ်ပြီ။ဘုရား။ဘုရားဉာဏ်ကျမ်းလည်း။ဘာမှတန်ခိုးမရှိနဲ့တော့။မှန်ပါဘူး။အကျိုးခေါင်းကပြောတော့တယ်ဖြစ်တဲ့ဉာဏ်တွေကလာဒီကွာသူကြာပြီးတော့တော့ဒီလိုပြောရတော့သုတ်ပါနဲ့ဖြစ်တဲ့ဉာဏ်တွေကလာပြောပါတော့ဟုတ်ကဲ့၅ပါးနဲ့ပြောရပါတယ်ဆိုဖြစ်တဲ့ဉာဏ်၅ပါးကိုမပြုပါနဲ့တဲ့ကတော့ပြောရတာဆုံးပါဒုတိယကွာဥသောကပြောတော့လာခဲ့တယ်ငါသမီးရဲ့မင်းနဲ့မှသွားတော့ပါကြည့်ကြတယ်မှန်ပါဆိုတော့ဒီပေါ်ဒါကရောဖြစ်လို့တော့ကြောက်တယ်ရတဲ့ပုဂ္ဂိုလ်တွေလည်းရှိနေတော့ရှိတယ်လည်းပြေပြာတော့ကြောက်တယ်ဘာမှရှိတယ်တောင်မြတ်မရှိဘူးဟုတ်ပါဘူးတကယ်မြင်နေသောနဲ့ပါသေးသေးဘူးသိနေနော်ဘာမှမရှိတာပြန်ရရှိသစ္စာတက်ကြပါညတော့ရှိအထုံးလို့ပါဒီလိုရှိတယ်မင်းလားဘာရကုန်းလဲလားညတော့ရှိအထုံးလို့ရှိကြပါတယ်ဝရမရညတော်ကြီးအဆုံးကိုလည်းသူတို့ကအိုးညတော်ကြီးအဆုံးကိုလည်းငါကြည့်မှာပေါ့ကွာဆိုတော့ဝရမရညတော်ကြီးအဆုံးကိုလည်းသူသိကြပါလေဆိုတော့ဝရမရဒီခန္ဓာကိုပြန်ကြည့်ပါဦးနော်ခန္ဓာကိုပြန်ပြီးကြည့်လိုက်တဲ့အခါကျတော့အဖြစ်အပျက်ဆိုရင်မြင်မိဘူးလားအဲဒါညတော်ကြီးကြည့်တယ်နော်အဖြစ်တော်ကလည်းတကယ်လို့ကိုစိတ်လာတာပဲအပွားချက်ရမရှိအောင်မြင်လိုက်တာခန္ဓာကိုယ်ထဲမှာဘယ်နည်းကိုယ်ညာယူရလဲဒီညာယူရကိုယ်ညာကအောက်ညာနဲ့ဒီညာကနာမ်ညာနဲ့ကိုယ်ညာကယန္တညာနဲ့တကယ်လို့ကိုပဲအပွားချက်ရမရှိအဲ့ဒါဖြစ်ချက်ကြည့်လဲမှတ်လိုက်မှာ
Yeah.
ဘာပြောလဲငါကောကျင့်တာခန္ဓာနဲ့ကိစ္စလာဆုံးပါလေငါကောကျင့်အဆုံးတာခန္ဓာလည်းဆုံးဘုရားနဲ့မြင်တယ်ဆိုတော့သူဆုံးလားဆုံးပါအဲ့ဒီကဓမ္မတော့ဒီလောကအော်စက်ကနှစ်ပြည့်ပြီးတော့တာကိုသူတော့မှစက်ကနှစ်ပြည့်ပြီးတော့စက်ကမြတ်သွားခြင်းမြတ်ကမြတ်သွားခြင်းဖြစ်ဆုံးစက်ကမြတ်သွားခြင်းမြတ်ကမြတ်သွားခြင်းအဆုံးဆိုတော့ဒကာဓမ္မတို့စက်သွားတော့သွားပြီးကြတယ်ဘယ်လိုလဲမကုန်ပါဘူးခန္ဓာရဲ့သူ့ဟာနဲ့ဒီလိုခန္ဓာနဲ့ဉာဏ်နဲ့လားသူ့ဆိုတာဘယ်လိုဆိုကြပါလဲခန္ဓာနဲ့ဉာဏ်နဲ့ပြောကြလားခန္ဓာနဲ့ခါရုံးတော့ခင်ဗျားတို့ကခန္ဓာနဲ့ကြည့်ရတာနဲ့ပြောတယ်ဘာကြခါရုံးကဝင်နေအိုးငါကွားတော့ငါလောက်ရမယ်ဆိုတော့ခန္ဓာကြီးကလည်းငါပဲသွားရင်လည်းခန္ဓာကလည်းဒီဆောင်ရနေပြီးပြောနေတာခန္ဓာနဲ့ခန္ဓာရအဲငါတို့မျိုးတွေသွားလို့ဆိုလို့ရှိရင်ငါတို့ခန္ဓာနဲ့သူကငါဆိုတော့ခန္ဓာဒုက္ခနဲ့သွားပြောတယ်ခါရုံးတော့ပြေခန္ဓာနဲ့ကမာနဲ့ယူွဲနေခန္ဓာနဲ့သိက္ခာနဲ့ယူွဲနေတယ်ဆိုတာသိကြပါလားအခုမြတ်သောကျင့်အစဒကာရမတို့တဲ့အနိစ္စနဲ့မြတ်သောကျင့်တို့ပဲသဘောကျလားနောက်ကြလာတဲ့အခါကျတော့အနိစ္စဆုံးနဲ့မြတ်သောကျင့်နဲ့တွဲဆိုတဲ့ဆုံးသဘောပါကြဘယ်လိုပါလို့ရှိရင်ဒီဒကာရမတို့ဘယ်ကိုရဖို့ဝေးကြလားမီးကြလားလို့ပြောတယ်ဩဇာသမန်ကြီးပဲမကောင်းလို့ဘဝကံကနေဟောတဲ့ကျမ်းကိုသုံးအောင်မကြည့်နိုင်တော့ဘူးရှိတော့ကိုယ်ဆောင်မောင်းနေကံဆိုတဲ့ရှင်းစရာတွေပါလိမ့်တော့ဘာသာကလောရတာလောရမဟုတ်ကွာဘူးကြီးဘဝနဲ့ကြည့်ပါလားဘယ်လောက်လောရတယ်ဆိုတာဘဝကပြောတယ်ကိုယ်ကဘယ်လောက်ဥပါနာလည်းမဟုတ်ဘူးဘဝကဟောတာသုံးဆံမသိုးလိုက်တာသုံးဆံသိုးတာကိုခင်ဗျားတို့ကလည်းဩသူသိုးတဲ့ဘုရားကဟုတ်ပြီပါပဲလို့လိုက်တော့ဒီကလေးဘုရားလုံးနဲ့ပုံဟုတ်ပြီပါလို့လိုက်သေးတယ်ဆိုတော့သူ့တောင်ဘုရားအားရတယ်ဟုတ်ပါဘူးသူပြောတော့ဟုတ်တယ်နောက်တဲ့ဘုရားဘုရားအားရတယ်ဆိုတော့မဆိုတော့ကျင်းမလားအဲ့တော့ဘုရားမှာဆရာဘုန်းကြီးကပြောတာကအဲ့ဒါကိုနားရောင်မနေနဲ့ခင်ဗျားတို့ကလမ်းဆုံးမနေပါနဲ့အခုရှင်အနန္ဒနဲ့ရှင်ဘဒ္ဒမေးတာကသာကိုအမှန်ကြီးလိုက်ပါဘာနဲ့ဒီသဘောပါသာညသောချင်းလေညသောချင်းကိုဆုံးမသူတူသာပြီးလို့လားဘုရားရှင်ညပါလို့ကြာညသောချင်းဘုရားရှင်ဆုံးသွားတယ်ညသောချင်းဆုံးတာပဲဆိုတော့သိခရင်းကြည့်သလားလို့ပြန်ကမေးလိုက်တယ်ဘုရားဘုရားရှင်ဘုရားနောက်ကဓရမရေဘုရားအဲ့ဒါဘုရားကြီးတွေနဲ့ဘယ်နဲ့ကဘုရားတို့မရောက်ပါလိမ့်မယ်အိုးကလျာဏမိတ်္တဆိုတဲ့ဆရာတော်မတွေ့ဒီမိတ်နာပုံများဘုရားရဲ့ဘုရားသုခေရချာမှန်ပါဘာကြောက်အခုတော့ဒီကလျာဏမိတ်္တဆိုတဲ့ဆရာတော်နဲ့ခင်ဗျားတို့တောင်းတဲ့ရှိအကုန်ပြည့်ပြီလို့ကလာအနေနဲ့ပဲတဲ့တို့ဒီကားလို့ဆိုလို့ချင်းရှင်သံဃာစက္ကန့်တဲ့ဘုရားဒီဘုရားပါလားဆိုပြီးကြတာကျိုးကြတာလောက်ပါမှန်ပါဒါကြောင့်ရှင်းရပါမှန်ပါဒါရင်အကျိုးပြအောင်လို့ဓမ္မကဟောဒီညသောခြင်းကိုကျင့်လို့ညသောခြင်းဖုံးသွားလို့ကျင့်ခြင်းတဲ့ဓမ္မလည်းပါဘူးဒါကခဏ၅ပါးနော်ခဏ၅ပါးကိုကျင့်ကြည့်ကြတာနေတော့ဟောဒီအစ္စတ်သမ္မကံကြီးအပေါ်ဖို့မယ်ကံကြီးတိရိစ္ဆာန်ပြအောင်လုပ်မယ်ကံကြီးကနောက်ကနောက်ဟုတ်ကဲ့နောက်ဘာကြောက်ရလဲ။အများကြီးကတော့ဒီကကြောက်ပုံနဲ့ကျင်းလို့အကြောက်ပြန်ထောင်းနေတော့ကိုယ်ကိုယ်နဲ့ကျင်းလို့လုံးဝလုံးနေတာတော့ဘုရုသာကတော့ကလူသွားရအိပ်ပါတယ်ကျွတ်မ။ဟုတ်။သူကလည်းတော့ဒေသ။ဘာကြောက်။တပ်ပြီးဒေသ။ဒီကောင်ကလည်းကိစ္စမဟုတ်ဘူး။ဟုတ်။လက်ကြည့်ကြရနော်။မှန်ပါ။ဒီကောင်ကလည်းနတ်ပြေဖို့ဘူး။ဒီလက်ကတော့တန်ကြီးကမလုပ်ဘူးလား။ဟုတ်ပါဘူး။အော်ဒီကံရလာရသေးတယ်နော်။အော်ဒါဘယ်တော့မှမလာရဘူး။ဦးနောက်တော့ကဘာမှမသိကြတော့ပါပြီ။ဒါတော့လုံမှတ်ခဲ့တဲ့အဖြစ်ကဒီကောင်ကနောက်ကလိုက်ပြီ။အော်ဆရာကအမှုပါကြီးပြောပြန်။စက်ကံကရရာသောပဒံဆိုတဲ့ကောင်။ငွားသွားတာနောက်ကပြင်လိုက်ပါနဲ့ဆိုလို့ပြောမအောင်။ဒီလိုလိုက်တာကွာ။အဘုဒ္ဓတရားတွေရောကုသတရားတွေရောသဘောကျ။
အဲ့တော့အဘုဒ္ဓတရားတွေအဘုဒ္ဓတရားတွေအလိုက်ပြီးတော့ကုသိုလ်တရားကလည်းသေဒနာလိုက်တဲ့ကုသိုလ်ကဆုံးဆောင်ပါလား။အဲတမင်းညာကုသိုလ်တွေဖြစ်နေတော့ဘောနဲ့သာဓုဒုက္ခဘုရားမရှိဘူး။မှန်ပါ။တပည့်ကလည်းလိုက်ရကုသိုလ်တွေကတော့ဒီကဒီပြိစ္ဆာတွေအပေလေးပါးမှာသွားပြီးဒီကလာသစ္စာနဲ့လိုက်နေတာလေ။မှန်ပါ။ဟုတ်လား။ဘောနဲ့ဇမတ်ဆိုရီးကလက်တော်ကျင့်သုံးပြီဆိုလို့ရှိရင်လောက်လေတာရောအခုပြောက်။မှန်ပါ။ဘယ်နဲ့ဆိုကြ။လောက်လေတော့ဓမ္မကိုကျောင်းပြေတယ်ဆိုတာသဘောကျတယ်။မြတ်စွာဘုရားဆုံးအောင်လဲတဲ့ပုဂ္ဂိုလ်နော်။ဘာပြင်သွားပါလဲ။ဟုတ်ပါဘူး။ကျောင်းပြေတာကမလောက်တုံးလို့ပြောလို့ရှိရင်ဘောဘောရှင်းနေမှာ။ဟုတ်ပါဘူး။ကျောင်းဆိုတာမဲတာပုဂ္ဂိုလ်ကွာ။ပရာဝိယဝေကြီးကမင်းတန်ကြရရှိတဲ့။ဒါကမင်းတန်ကြရမင်းကိုမပြောင်းရှင်းလာတော့အဲ့ဒီလိုမှလောက်လာတဲ့ကံကြီးကအနာကလောက်ဖတ်လိုက်ပါတယ်။ဟုတ်ပါဘူး။ဘုရားမောင်ကလေးမောင်နာမတော့တော့ဓမ္မလေးအနန္တဆိုတာအယူကျမရှိဘူးတပည့်ကကြောက်ပါအဲ့ဒီအယူကျမရှိပါရင်ဘုရားမြတ်ဆရာအကျင့်ကျင့်လို့ဘုရားကဒုတိယဒုတိယဇာလိုက်ဆုံးခန္ဓာလိုက်ဆုံးနိဗ္ဗာန်တစ်ချက်မြင်လိုက်လို့ရှိရဒါဒီအဟုတ်တတ်ပြေဘုရားဘုရားမောင်လောက်ကျနာလို့ရလောက်ကျနာတော့နော်ဒီကခင်ဗျားတို့ဒါပေါ်လေးပေါ့ဆောင်းလိုက်တယ်ဘုရားကြောက်မှုကြောကိုသိစေမဲ့တန်ပြီးဘူးကြီးပါလို့တော့နတ်ဘုရားနဲ့ကြာယူတယ်တော့အယူပေါင်းခံရဖြစ်ရမှာဒီအဲ့ဒီကံကြီးကဘယ်တော့လိုက်ပါလဲ။ပြန်မလားပြန်ပါလားဒါဒီပါဖြစ်ဆိုညတော့ကျင်းဆုံးတာဆုံးနေရတဲ့အကျင့်နဲ့ဆုံးတာမဟုတ်ဘူးပါလေ။မကောင်းတာတွေပါဆုံးတယ်။ဘုရားကြောက်ပါအကျင့်နဲ့ဆုံးတာကအပရာဝိရဝိညာတံဒီပါအကုန်ဆုံးတယ်ကွာဒါကြောင့်မြတ်တော်ချင်းသုံးလိုက်လို့ဆံပါလေငါဗျာငကြီးပါနာကသင်္ဘတ်ကလည်းသူကြီးကမောင်းနေမပေးဘူးရှင်းပြီနော်ရှင်းပါဘာလို့လဲသူတို့ဒီမြတ်တော်ချင်းကမဆုံးပဲဆိုဟောဒီခါနဲ့၅ပါးကရှေ့ကိုဆရာတော်သမားလေးတွေနဲ့ဘာလို့ဒီမိုက်ဦးမယ်ဆိုတော့မောင်းတတ်နေတော့နည်းပါအဲ့ဒါအဘုဒ္ဓရေဒီလက်ကရာဓမ္မရေသွက်နိုင်မှာအဲ့ဒါကိုဒီလေမြတ်တော်ကျင့်ဆုံးကနေဒီမဟုတ်ကံကိုသတ်တယ်တဘောကြအဲ့နောက်ကလိုက်ကြလဲသတ်တယ်ရှေ့ပါရကနေလဲသတ်ပါရှင်းမလားဒါဖြင့်ရေးစေကမတင်တော့ပါဘူးကျွာမပြေပါဘူးတဘောကြဒါဖြင့်မြတ်တော်ကျင့်ဆုံးကိုလိုက်တဲ့ပုဂ္ဂိုလ်များမှာဘယ်လိုကျေးဇူးခံရရလဲဆိုတာပေါ်လာပေါ်ပါသမားတို့ရှင်ဒီဘုရားမှာတကယ်ကြီးနောက်ဘုရားဖြစ်ပြီးဖြစ်ချင်တယ်ဘုရားဒီဘုရားတကယ်ကြီးနောက်ဘုရားဖြစ်ပြီးဘာကြလဲဒီဘုရားသံဃာဘုရားရာနောက်ဘုရားဘုရားကြီးဖြစ်နေမဖြစ်နေဘူးအဲဒါကနောက်ကလောက်ကြပြီးတို့လောက်ကြလာပြီးတော့ဒုလို့နဲ့မလာဘူးအဲ့ဒီတော့ခင်ဗျားတို့ကဘုရားဟောအနန္တရုပ်တွေကလည်းမနှိုက်ရှိကြရင်ရှိနေကြတာမြတ်သောရှင်ကြီးကကျင့်နေမှာခင်ဗျားတို့လက်ကမတတ်တော့ဘူးဆိုလို့ရှိရင်ဘယ်တော့ဒီကျင့်ရတော့ဟောမှာပုဂ္ဂိုလ်တွေမှာမဟုတ်ခင်ဗျားတို့ကကျင့်တတ်တော့မဟုတ်တော့ဘူးဒီတော့ခန္ဓာနဲ့ဆက်နေကြပါတော့ဆိုတဲ့အဓိပ္ပာယ်ပဲရှိတော့တယ်ဒီပြန်ပါရှိသေးတယ်ဟောတာကခင်ဗျားတို့အခုတိုင်းကနေရှိပါရင်ရောင်းရွယ်ပြီးပြင်းပြင်းသာသနာ့မှာထားပါတယ်ပြဟောင်းလို့နောက်မှနောက်ပါလိုက်တယ်တခုရဲတော့ဟုတ်ဘူးအဲ့အရေးအတွက်နဲတာဟုတ်ဘူးအရေးအတွက်နဲတာဟုတ်တခုကကျိုးပြီးစံတယ်ရကြာပြီစံတယ်ရကျိုးပြီးသုံးပါအောင်လားသုံးပါဘူးသုံးရမဆုံးရတော့ဒီကနောက်ကမိုက်ထားတာတွေရုပ်စုကြည့်ပါတာတွေကရောအဲ့ဒါကလည်းအကုန်ညတ်တော့ကျိုးအဆုံးကတော့ခင်ဗျားတို့လိုက်နိုင်ရှင်ရှင်ကျောင်းအနန္တကြီးကျိုးတဲ့အနန္တတွေလည်းမပေါ်တော့တော့ပါဘူးပေါ်တော့ပါအောင်အဲ့ဒါအများတို့ဒီမောက်ကြီးရရှိပြီအဖို့ကြီးကြီးများတယ်ဆိုတော့ပေါ်ပါဘာလဲနောက်ကတော့ကျင်းလာအောင်ပါလားလို့ဆံမျိုးကိုဆိုတယ်ခန္ဓာရောဆံမျိုးကကိလေသာရောဆံမျိုးဒီဒုက္ခဖြစ်တဲ့နိဗ္ဗာန်မြင်ပါပြီဆိုတော့ဒီတော့နောက်ကကျင်းဖို့လူသေးတာအိုကူပပ္ပကအစ်စ်ဖြစ်ပြီးကသမတ္တဉ္စဓမ္မဆရာကမတော့ပြန်တော့မင်းကြီးကကွာတယ်ပပ္ပကဖြစ်ဖို့နောက်ဘယ်တော့မှမဖြစ်ဘူးအကျင့်ဆုံးပပ္ပကဖြစ်ဖို့ရတယ်ဘာကျင်းမှန်းလဲတော့အရင်ဆုံးပါလေ။ဘာနဲ့ကျင်းရလဲ။ဘောကောင်ဖြစ်ဖို့ရတယ်။ဒီဆုံးပါ။မကျင်းနေတော့ဘောကတော့လည်းကြောက်နေတော့ဒီဆုံးပါ။အင်းသဘောပါကြ။မင်းနောက်ကကျင်းနေလို့ကျင်းတော့ဘာလဲ။ကျင်းနေလို့ကျင်းနေကျင်းတာဘောပါ။ဒါဘောကောင်ဖြစ်တော့ပြင်းမင်းနောက်ကကျင်းမှန်းလဲတော့အရင်ဆုံးပါလေ။သဘောကြ။ဒါကြောင့်ခန္ဓာစွန့်
င်ကလေးသာဆိုဒုက္ခဖြစ်တာမြင်လို့ရှိရင်ဘောဓဘာဖြစ်ဖို့လေပြင်ဖို့မလိုတော့ပါဘူးအပြင်ဆုံးပါဘူးသဘောပါလားဒါပြင်းသုံးဝေကလားလို့ပြောလို့မလိုဘူးလားသဘောပါဒါကြောင့်တရားဓမ္မတွေမြတ်သောခြင်းကိုစပြီးမြတ်သောခြင်းဆုံးလိုက်ဖို့ရွေးရဆိုတော့မောင်ဒီဒီနေ့ကိုဆရာပြောတယ်ဆိုတာတော့မနည်းရတဲ့သူကြတယ်ဆိုတာကိုကျွန်တော်တောင်းထားတော့မကမ်းရဘူးလားသောတာပန်ဘုရားဓမ္မတို့မျက်သောချင်းဆုံးပြီဒါကိုစွန့်ပါလိမ့်မယ်ဟုတ်ပါလားမျက်သောချင်းတမင်ညမျက်သောချင်းကတော့ခန္ဓာတော့စွန့်ပါတော့စွန့်ဟုတ်ပါမယ်မျက်သောချင်းအဆုံးကြတယ်ခန္ဓာတော့ဒီလိုသာဒီလိုသာပါလားဆိုတော့မတော်ဘူးကွာသိကြပြန်ပါဒီလိုသိကြပါဗျာဒါရုပ်ရှင်ရှင်တော်ပါ